အားလုံးဝင်လာပါဆင်းကူလောက်ဆင်ရတဲ့လေးဆိုလိုက်ပါတယ်ဒီပတ်တော်သင်းကဒီကဘာပေါ်မှာအလားဆုံးတက္ကသိုလ်တွေတဲကတစ်ခုဖြစ်တဲ့ချင်းမိုက်တက္ကသိုလ်ရောက်နေဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ဒီချင်းမိုက်တက္ကသိုလ်မှာတက်နေအကြောင်းလို့ကြောင်းသားတွေကိုပေါ့နော်ဘေဘီ elephant ဆင်ပေါင်းလေးလို့ခေါ်ပါဆိုတော့ဒီဆင်ပေါင်းလေးအနေနဲ့အကြောင်းမှာဘာရှိမလဲဆိုတာသင်တို့ကြည့်ရအောင်နော် ပထမဆုံးအနေနဲ့ဒီရောက်နေနေရာကချင်းမိုင်တက္ကသိုလ်ရဲ့ clock tower ဖြစ်ပါတယ်ဒီ clock tower ကထောက်499ခုနှစ်ကစတင်ပြီးတော့ဒီရှိတဲ့နေရာဖြစ်ပြီးတော့သူကဟိုကျောင်းတော်ရဲ့ landmark အထင်ကရနေရာဖြစ်ပေါ့နော်ထင်ရှားပါတယ်အဲ့ဒါပြင်ဒီနာယီစင်နဲ့ပတ်သက်ပြီးတော့ပေါ့နော်အယူအဆတစ်ခုရှိပါတယ်ဒီနာယီစင်မှာနာယီလက်တံဘောင်းပြန်အတိုင်း၃ဘက်လမ်းလျှောက်လို့ရှိရေပေါ့နော် သူတို့ကတကယ်ညင်နိုင်နေဆိုတော့ဟိုဘယ်လိုပြောမလဲအဲအထင်မြင်မှုလေးရှိရေပေါ့နော်ဒါပေမဲ့ဟိုတချို့ security ပြောသူတို့လျှောက်မှုရေဒါပေမဲ့ဒီ clock tower ကို၃၀ဘောင်းမြန်လျှောက်လဲပေါ့နော်အဲမမြင်ရဘူးလို့ပြောတယ်ဆိုတော့တကယ်လည်းအမ်နည်းနည်းအမ်ရှောက်ကြည့်တော့ပေါ့နော်ဆိုတော့သင်တို့နောက်ဆက်တနေရသွားအောင်နော် အခုသင်တို့တွေ့ရတဲ့ဟာကစပိန်သွားလမ်းဖြစ်ပါတယ်ဒီဘက်ဟာကတော့ကားလမ်းဖြစ်ပါတယ်ဒါကစပိန်သွားတဲ့လမ်းပြီးတော့ဒီဒါကလူလျှောက်လမ်းပေါ့နော်ဒီလမ်းတွေကသင်တို့နဲ့စဉ်းစားရတာတော့ဟိုကားအတွက်လည်း friendly ဖြစ်တယ်သွားလာလွယ်တယ်စပိန်စီးရဲ့သူတွေအတွက်လည်းအဆင်ပြေတယ်အဲ့ဒါပြင်ပေါ့နော်ဒီလိုလမ်းလျှောက်တဲ့သူတွေအတွက်လည်းအဆင်ပြေတော့ဒီလုထတာကိုတွေ့ရပါတယ် ဒီကန်ကတဘာဝရေကန်မဟုတ်ဘဲနဲ့လူလုပ်ရေကန်ဖြစ်ပါတယ်ဒီရေကန်ကတဘာဝရေကန်မဟုတ်ဘဲနဲ့လူလုပ်ရေကန်ဖြစ်ပါတယ်ဒီရေကန်ကိုချောက်ကိုရ64ခုနှစ်ကစလုပ်ခဲ့ပြီးတော့ချောက်ကိုရ64လေးခုနှစ်မှာပြီးသက်သွားပါတယ်ဒီရေကန်ကအခု ချင်းမိုင်တက္ကသိုလ်ကအလှဆုံးတက္ကသိုလ်ရေတွေကတစ်ခုဖြစ်သွားလို့လည်းပြောလို့ရတယ်အဲ့ဒါပြင်ဒီဂျွန်ဂျူလိုင်ဩဂတ်အဲ့လိုလတွေမှာဆိုရင်အရန်ထားတဲ့ညမျိုးစိတ်တွေပေါ့နော်သူတပြည့်ချက်တူရေးတွေကဒီရေကန်မှာပေါ့နော်အကောင်1000ကျော်လာပြီးတော့ကျင်လည်ကျဆာပါတယ်အဲ့ဒါကြောင့်မို့ဒီတဘာဝတိုင်ထိမ့်သိမ်းထားတဲ့ရေကန်ကဒီချင်းမိုင်တက္ကသိုလ်ရေးပြရုပ်ဖြစ်ပါတယ် Can I have like ice latte, normal, no sugar, takeaway? This ice, please. No, no, thank you. Why let's have a the cuckoo? Sao. အခုဆိုရင်တော့သစင်ဗီလော့ဂ်စီစဉ်လေးကိုပေါ့နော်သဘောကျမယ်လို့မျှော်လင့်ပါတယ်ဒီစင်မှာပေါ့နော်အချိန်ကတ်သက်ရှိရတဲ့အတွက်ကြောင့်မတော်တော့ပဲခင်ဆက်ပြီးပါမယ်နောက်ထပ်ဒီချင်းမိုင်တက္ကသိုလ်အကြောင်းသစင် နောက်ထပ်ဗီလော့ဂ်တစ်ခုနေနဲ့ဆက်ပြီးတော့တင်ဆက်ချင်ပါသေးတယ်အားလုံးကိုကျေးဇူးတင်ပါတယ်သစင်တို့နောက်ပတ်တင်ဆက်သူတွေကြအောင်နော်